Hello တရတီတုတ်စားမယ်တရတီလေးကိုအခွန်တင်ပြီးတော့ဂျင်းနဲ့ချစ်စားလေးနဲ့နေပြီးတော့ရေလေးနှစ်ခါဆေးပါမယ်ရေလေးကိုတေချာပြောင်းနေအောင်ဆေးပါတယ်စားရေလေးပြောင်းသွားအောင်ညှစ်ပြီးတော့တေချာလေးညှစ်ပြီးတော့သုံးမဲ့ပကံလေးတွေကိုထည့်ပြီးစီချက်လေးလူတလောက်ဆန်းပေါ့နော်ရတူမျိုးစီချက်လေးထည့်ပြီးတော့မြေပဲတောင်းထည့်ပါတယ်မြေပဲတောင်းများများလေးထည့်တယ်မြေပဲတောင်းလေးများများလေးကြိုက်လို့မြေပဲတောင်းလေးများများထည့်ပါတယ်ပြီးတော့စားအနေငယ်အချိုမုံလေးထည့်ပါတယ်ပြီးတော့နှောက်နေမယ်ဒီချာလေးနှောက်နေမယ်ဒီချာလေးနှောက်နေပြီးရင်လူတာလေးထပ်ထည့်မယ်စီချက်လေးနဲ့မြေပဲဆန်လေးထပ်ထည့်မယ်နော်မြေပဲဆန်တောင်းလေးထပ်ပြီးတော့ဖြူမယ်စီချက်လေးထပ်ပြီးတော့ဆန်လိုက်မယ်ဒါဆိုရင်အိုးစားလို့ရပြီပါဇက်ဟာ